မန္တကယ်ကတော့ကျွန်တော်အားလုံးသိပြီးကြတဲ့အတိုင်းပဲစပိန်ကပြည်ုံတွေကတော့ပုံကတော့ရိုးရိုးကြီးပဲဗျာ Hair product Jerry Watch တွေနဲ့ပါပါလိန်ပြီးတော့ဖြီးလိုက်တော့မှစပိန်ပုံတွေကသက်သက်ရက်လေးနဲ့ကြည့်ကောင်းတယ်ပေါ့နော် Hair product ဘာညာဘာမှမသုံးဘဲနဲ့စပိန်ကဒီပုံစံဒီတိုင်းအများအပုံမပြတ်ပဲရှိခြင်းတော့ကျွန်တော်ဒီမှာပြပေးထားတယ် Basket Sida Fade Kruger ဒီ hair style လေး try ကြည့်ပါကျွန်တော်လေးဆိုရင်တော့ brother အနေနဲ့ဘာမှ hair product တွေဘာညာလိမ့်ဖို့မလိုတော့ဘဲနဲ့သူကတော့သူဒီတိုင်းလေးပဲရှိနေလိမ့်မယ်တခုတော့ရှိတာပါဗျာဘေးရရှိလာရင်တော့ပြန်ပြန်ပါပဲအဲ့ဒီခုဆိုရင်တော့လုံလောက်ပြီဗျာဒီဘီဒီယိုကလည်းလောက်ပါဗျာ hair product သုံးရတာခေါင်းဖိရတာအလုံးရှုပ်တယ်လို့ထင်တဲ့ဒီကိုအတွက်ကိုကျွန်တော်idea တခုရအောင်ပြောပြခြင်းဖြစ်ပါတယ်အဆုံးလေးကြည့်ပေးညီကိုပြောပြစေတဲ့အတိုင်းကိုကျေးဇူးများများကျေးဇူးပါတယ်ဒီ next video